အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မှမျှဝေပေးမယ့်ဗီဒီယိုလေးကတော့ Binance account ဖွင့်နေလေးပဲဖြစ်ပါတယ် Binance account ဆိုတာပါတယ်ဆိုရင်ကျွန်တော်တို့ online ပေါ်မှာ gain တွေကို Bitcoin တွေပေါ့နော် cryptocurrency ပေါ့နော်အတနည်းအစားရှိပေါ့နော်ဒါမျိုးတွေနဲ့ကျွန်တော်တို့ gain ကစားတဲ့သူတွေအတွက်တော့ကျွန်တော်တို့ဒီ Binance account ဆိုတာလေးရှိဖို့လိုပါတယ် Binance account ကိုကျွန်တော်ကဘယ်လိုဖွင့်ရလဲဆိုတာလေးကိုလက်ရှိမှမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်ကဒီဗီဒီယိုလေးကိုကျွန်တော်ဆုံးဖြတ်လိုက်ပါကြည့်ကြည့်ပါခင်ဗျာဟုတ်ကဲ့ပါကျွန်တော် Binance account လေးတော့ပုံပါမယ် Binance account ကိုကျွန်တော် Play Store မှာ download လုပ်ရပါတယ်ခင်ဗျာ Binance ဆိုပြီးရချလိုက်လို့ကျွန်တော်ဒီလိုမျိုးပုံလေးပေါ်လာပါလိမ့်မယ်ဒီလိုမျိုးပုံလေးပေါ်လာပါလိမ့်မယ်ခင်ဗျာဒီမျိုးပုံလေးလို့ရှိရင်မိတ်ဆွေအနေနဲ့ download လို့ရှိရင်ရပါပြီကျွန်တော်ကတော့အဲ့ဒီ lucky မပြလိုက်အဲ့ဒီလိုက်မပြတော့ပါဘူးကျွန်တော် Binance application ကိုကျွန်တော်ဝင်လိုက်ပါမယ် email ထည့်ခိုင်းတယ်ပေါ့နော် email ဆိုရင်ကျွန်တော်မှရှိရဲ email account တစ်ခုတော့ထည့်လိုက်မယ်ပေါ့နော် password ပေါ့နော် password ဆိုရင်လည်းသူကကျွန်တော်တို့ password လည်းကျွန်တော်ထည့်ပေးရမှာနော် password ကိုကျွန်တော်ကဘယ်လိုထည့်မလဲဆိုရင် password ကိုကျွန်တော်ကလို့ security verify ဆိုတဲ့နေရာလေးကျွန်တော်ရောက်ပါပြီဒီမှာတော့ login ကလေးကိုပေါ့နော်ကျွန်တော်ဒီကြလေးပေါ့နော်ဒါ clean ဆွဲပြီးတော့မှမှန်ချက်ကလေးအစိမ့်ကလေးဖြစ်သွားတဲ့အထိကျွန်တော်တို့ကဒီမှာသူ့ဘလော့လေးကိုသူ့နေရာသူဖြည့်ပေးရမှာပေါ့ဟုတ်ကဲ့ပါဒီလေအခုလိုပေါ်လာပြီဆိုရင်ကျွန်တော်တို့ကincorrect username or password ပေါ့နော်ကျွန်တော်ဒါဆိုရင်ကျွန်တော်တို့မရသေးပါဘူးမရသေးဘူးဆိုရင်ကျွန်တော်တို့ကဘယ်လိုဆက်သွားမလဲဆိုရင်ကျွန်တော်စောင့်ပေးပါကျွန်တော်တို့ဒီမှာ registration now ဆိုရကျွန်တော်တို့ပေါ်လိုက်ပါနော်အဲ့လို sign up with or email ပေါ့ကျွန်တော်တို့ကို email ပေါ့နော် email ဆိုရင်ကျွန်တော်ဆွမ်းနာကပြောလို့ပဲကျွန်တော်မှရှိတဲ့ email တစ်ခုကိုကျွန်တော်ထည့်ပါမယ်ပြီးတော့ password ပေါ့နော် password ကလည်းကျွန်တော်ကဟိုဒီမှာ referral ဆိုတာလေးကို referral ပေါ့နော် referral ID လက်ရှိမှာကျွန်တော်မရှိသေးဘူးပေါ့နော်မရှိသေးတဲ့အတွက်ကြောင့်ကျွန်တော်ကတော့ကျွန်တော် referral ID လေးကိုလည်းပြီးသားမှာကျွန်တော်အောက်က description မှာရှာပေးပါမယ်ပေါ့နော်ဟုတ်ကဲ့ပါခုလိုလေးကျွန်တော်တို့ဖြည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ credit account ဆိုတာလေးကိုကျွန်တော်တို့နေလေပါမယ်ဟုတ်ကဲ့ပါကျွန်တော်ဒီပုံမှာအမှန်ကြီးလေးပြရမှာเนาะ I have read and agreed to Binance team all the service and privacy policy ပေါ့เนาะအားလေးကျွန်တော်တို့ကအမှန်ကြီးလေးပြလိုက်ပြီဆိုတော့ဒီမှာဟုတ်ကဲ့ကျွန်တော်ဒီလိုနေရာလေးဆက်ရောက်လာပြီပေါ့เนาะ email verifying code တဆိုရောကျွန်တော်တို့ဒီမှာတောင်းပါလိမ့်မယ်အဲဆိုရင်ကျွန်တော်တို့ရဲ့Gmail တွေကိုကျွန်တော်တို့တွားကြည့်မယ်ပေါ့เนาะဟုတ်ကဲ့ပါဟုတ်ကဲ့ပါဒီမှာပါ verify code ဆိုတာလေးရနော်ဟုတ်ကဲ့ပါကျွန်တော်တို့က481ခွန်61ပေါ့နော်481ခွန်61ဟုတ်ကဲ့ပါကျွန်တော်တို့ဆွမ်းနာကကျွန်တော် Binance တဲ့ကိုပြောင်းပါမယ်481ခွန်61ပေါ့နော်ဟုတ်ကဲ့အဲ့လိုမျိုး Smith ဆိုတာလေးကိုဆက်သွားမယ် email verify ဆိုတာလေးကျွန်တော်တို့ဒီမှာလာပေါ်ပြီပေါ့နော်ဟုတ်ကဲ့အဲ့တော့ကကျွန်တော်တို့ဒါဆိုတော့ business verify မရှိပါသေးတယ်ကျွန်တော်နောက်ထပ်ဟုတ်ကဲ့ပါ Binance မှာဟို level 30ရှိပါတယ်ပထမအဆင့်က basic verification ပေါ့ဒုတိယအဆင့်ကတော့ကျွန်တော်တို့ဟို intermediate level ပေါ့နော်နောက်ဆုံးအဆင့်ကတော့ advanced level ပေါ့နော်ကျွန်တော်အခုဆိုတော့ basic level video လေးပဲဖြစ်ပါတယ်ခင်ဗျာဒါဆိုတော့ကျွန်တော် verify နိုင်အောင်လေးကိုကျွန်တော်နှိုက်လိုက်မယ်
ဒီမှာတော့ကျွန်တော်ကမြန်မာဆိုတော့မြန်မာလာပေါ်ပေးနေပါပြီဒီမှာ verification processor ဒီကိစ္စကိုလေးsorry ပါဟုတ်ကဲ့ပါကျွန်တော်တို့မှာ identity information ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်က nationality ဆိုတော့လိုမျိုးပါမြန်မာပေါ့နော်မြန်မာ nationality မြန်မာ first name ကကျွန်တော်တို့ကfirst name middle name ပေါ့နော် middle name ကကျွန်တော်ရဲ့နာမည်အစစ်ကိုကျွန်တော်မှတ်ပုံနဲ့ရဲ့နာမည်ကိုကျွန်တော်ထည့်ပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်ဒီမှာတော့ birthday ပေါ့နော် birthday ကတော့ကျွန်တော်ဒီမှာ select လုပ်ပေးထားပြီပေါ့နော်ဒါကကျွန်တော်တို့ရဲ့ငွေသက်ကလေးအမှန်ကိုထည့်ပေးရပါမယ်အဲ့ဒါမှသာလျှင်ကျွန်တော်နောက်တစ်ချိန်မှာကျွန်တော်တို့ငွေထုတ်ငွေသွင်းခန်းတဲ့အခါကျတော့အခက်အခဲမဖြစ်မှာပေါ့နော်မဟုတ်လို့ကျွန်တော်တို့ကကြုံရပြီးပေးခဲ့လို့ရှိရင်ကျွန်တော်နောက်တစ်ချိန်မှာပေါ့နော်ကျွန်တော်တို့ငွေသွင်းငွေထုတ်လုပ်တဲ့အခါဒီမှာအခက်အခဲဖြစ်နိုင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ကတော့ကျွန်တော်ငွေသက်ကလေးအမှန်လေးကိုရွေးမယ်မိတ်ဆွေကလည်းကိုယ့်ရဲ့ငွေသက်ကလေးအမှန်လေးကိုရွေးပေးပါပေါ့နော်ဟုတ်ကဲ့ကျွန်တော်တို့အခုလိုမျိုးလေးရွေးပြီးသွားပြီဆိုရင်sorry ဒီမှာကျွန်တော် confine ဆိုတာလေးနှိပ်မယ်ပေါ့ကျွန်တော်ညာဘက်ထောက်မှာပေါ့နော်ဒါလေးဆို continue ကျွန်တော်ဆက်သွားမယ်ဒီအောက်က continue လို့ဆက်နေမယ်ပေါ့နော်ဟုတ်ကဲ့ပါကျွန်တော် postal code ပေါ့နော်ကျွန်တော်တို့က number ကိုကျွန်တော်တို့ကပါလဲဆိုတော့ကျွန်တော်တို့ recited address ဆိုတော့ကျွန်တော်တို့ရဲ့နေရာလိပ်စာကိုကျွန်တော်ကထည့်ခိုင်းတာပေါ့နော်ဟုတ်ကဲ့ထည့်ခိုင်းတာဆိုတော့ကျွန်တော်ကကျွန်တော်ရဲ့ဟုတ်ကဲ့ကျွန်တော် postal code ဆိုရင်ကျွန်တော်ရဲ့ postal code ဒါကဒီကိုယ့်ရဲ့ postal code ကိုသိကျင်နေဆိုရင်လည်းဟိုကျွန်တော်တို့ Google မှာကိုယ့်ရဲ့ postal code ကိုရိုက်ရှာလို့ရပါတယ်ဟုတ်ကဲ့ city မှာတော့ကျွန်တော်ကတော့ဒီလိုပေါ့နော်ကျွန်တော်လက်ရှိမှာဒီတိုင်းလေးပဲကျွန်တော်ပေးထားပါတယ်ဒါကကျွန်တော်ရဲ့နေရာလိပ်စာအမှန်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်တဲ့ဗီဒီယိုမှာလည်းကျွန်တော် intermediate level ပေါ့နော်မြင့်တဲ့နည်းလို့လည်းကျွန်တော်ရဲ့ဗီဒီယိုလေးတစ်ခုနဲ့မျှဝေပေးပါမယ်ခင်ဗျာကျွန်တော်ရဲ့ဒီဗီဒီယိုလေးကိုလည်း like and subscribe လုပ်နေအားပေးခဲ့ပါဦးခင်ဗျာ